မြန်မာမီဒီယာကနေတင်ဆက်နေတဲ့နိုင်ငံရေးစီးပွားရေးလူမှုရေးစတဲ့ပြည်တွင်းသတင်းတွေကို SMS ကနေနိုင်စင်ရယူနိုင်ပါပြီ။ Telinor Sync အသုံးပြုသူတွေအတွက်6611ကို SMIZ on လို့ပေးဖို့ရယူလိုက်ပါ။စကိုင်းတိုင်းဒေသကြီးမုံရွာမြို့မုံရွာအကျဉ်းထောင်မှာဝန်ထမ်းတွေနဲ့အကျဉ်းသားတွေကိုပျော်ရွှင်စေဖို့ရည်ရွယ်ပြီးတော့မုံရွာအကျဉ်းထောင်ရဲ့80တန်းမြောက်လွတ်လပ်ရေးနေ့အထိမ်းအမှတ်ဖြင့်အားကစားပြိုင်ပွဲတွေကိုကျင်းပပြုလုပ်ခဲ့ပါတယ်။ပိုက်ကျော်ချင်းပြိုင်ပွဲ၊ဂုံရီစွပြိုင်ပွဲ၊အပြေးပြိုင်ပွဲ၊ခေါင်းရိုက်ပြိုင်ပွဲ၊အာလူကောက်ပြိုင်ပွဲ၊လွန်ဆွဲပွဲစတဲ့အားကစားနည်းစဲ့မျိုးကိုတော့ဒီဇင်ဘာလ23ရက်နေ့ကနေပြီးဇန်နဝါရီလ4ရက်နေ့ထိကျင်းပပြုလုပ်ပေးခဲ့တာပါခင်ဗျာ။ဖုန်းနိုင်မျိုးကရက်ကူးပေးပို့ထားတာပါခင်ဗျာ။အဲ့တော့ကျင်းသားတွေအလုံးကတော့ပျော်စရာကောင်းတဲ့နေရာရောက်နေတာမဟုတ်ဘူးလေ။အဲ့တော့သူတွေကစိတ်တွေညင်ညူးနေမယ်၊ဖိစီးမှုတွေရှိမယ်၊လွမ်းဆွေးမှုတွေရှိမယ်၊ဒါတွေကိုဖိအားတွေကိုလျှော့ပေးခြင်းဖြစ်ပါတယ်။နော်ဖိအားတွေလျှော့ပေးတယ်၊ပျော်ချစေခြင်းနဲ့။နော်ပျော်ပြီးတော့အဲ့လိုပျော်ခြင်းအားဖြင့်ဒီအားစားပွဲတွေကသူကတူဘလို့ပဲညီညွညွချစ်ခင်ရှိမှကစားရပါတယ်ချစ်ခင်မရှိဘဲနဲ့ဒါနိုင်ဝဲတစ်ခုစဉ်းလို့မရအောင်အဲ့ဒီဘာပြောဆိုအမုန်းပြိုက်ရော့သွားတယ်ထောင်ထဲမှာရန်ဖြစ်မှုတွေရော့သွားတယ်အဲ့ဒါပါပဲနောက်ကျဝန်ထမ်းတွေကလည်းဘာပြောကျွန်တော်ဝန်ထမ်းတွေက24နိုင်တာဝန်ထမ်းဆောပါတယ်အဲ့တော့ဒီလိုနေလေးမှာဘာပြောကျွန်တော်တို့လူမှုမြင့်ပြခရီးမှာပျော်ပါလေးဆောင်ခြင်းအဖြစ်ကိုယ်တွေစိတ်တွေ relax ဖို့နော်ပြည်စည်းမှုတွေရော့ပြီးတော့ပျော်ပါစေချင်တာပါပဲခင်ဗျာဟောကျွန်တော်တို့ညှော်လင့်တာပေါ့ဗျာကျွန်တော်ဒီလိုသူတို့ပုံစင်စာတွေပေးထားတယ်စင်စာတွေပေးထားတယ်ဆိုရက်သူတို့တွေကကျွန်တော်တို့ပုံမှာဟလာဘာပြောပြောလေကျွန်တော်တို့သူတို့ဒိုကြည်မှုတိဆောက်တာပါပဲသူကကျွန်တော်ပြောစကားပါတိဆောက်မှုတိဆောက်တယ်အဲ့ဒီအတွက်ကျွန်တော်တို့ပုံမှာသူတို့ယုံကြည်လာတယ်လေးစားလာတယ်အုပ်ချုပ်မှုမှာသူတို့ကောင်းကောင်းမွန်နေပေးမယ်ဆိုတဲ့စိတ်ဓာတ်ဖြစ်လာတာပေါ့ဗျာနော်အဲ့လိုဖြစ်လာပါကျွန်တော်တို့ဒီမှာကျွန်တော်တို့ကျင်းထောင်ထဲမှာဆောင်ရွက်လို့ပြီးစွလို့မလုပ်ဘူးခွန်ဖွဲလည်းပါခွန်ဖွဲဆိုသူတို့စိတ်သက်တည်းကအကျဉ်းချခံရတဲ့စိတ်တွေပတ်ပြုတ်စေကြအပြင်မှာလူမျိုးဖြစ်သွားစေကြအဲတော့ကျွန်တော်တို့တွေကကြရော့ပတ်ပြုတ်ရှင်ရော့မင်းတို့ဘုံရိတ်ကစားချလို့အဲ့လိုမဟုတ်ဘူးကျွန်တော်ကတီချာကိုခွန်ဖွဲလို့ပြီးခွန်ဖွဲမိန်ကုန်းကိုပြောသူတို့ကလည်းရှေ့မှာအိတ်ဆောင်တစ်အဆောင်3တစ်3000တစ်ခန်းဆိုပြီးတော့ဒါပါခုကြီးလုံးဖွဲ့ဆိုပြီးသူကဒီကျွန်တော်စိုက်ဖို့ကလေးထောင်းပြီးတော့ကျွန်တော်တို့ကသူ့ကိုရှေ့ကတက်ကြွစီအောင်ထောင်းပေးခဲ့တာThank you.
Ah!